မင်္ဂလာပါခင်ဗျာ MPH မှာကျေးဇူးပါတယ်ကျွန်တော်တို့ဒီတစ်ခေါက်ပြပေးမယ့်ပစ္စည်းလေးကတော့ Outdoor Searchlight Walk Light လေးပါခင်ဗျာကျွန်တော်လက်ဆွဲဓာမီလေးပေါ့နော်အဲ့တော့ဒီလိုဓာမီပုံစံအများစုကကျွန်တော်တို့ဟိုဘယ်လိုပုံစံနဲ့လာလဲဆိုရင်တခဲအထဲမှာတီလီနဲ့လာတယ်ဗျာတခဲတီဆိုတာကျွန်တော်တို့တခဲလဲလို့မရဘူးပေါ့နော်အထဲမှာတခဲတစ်ခုများပြတ်သွားပြီเนาะအာသုံးမခံတော့ဘူးဆိုရင်တခဲလဲလို့မရဘူးเนาะโอเคအဲ့တော့ဒူကာကကျွန်တော်တို့ဓာမျိုးတခဲလေးလုံးထည့်ပြီးအသုံးပြုရပါတယ်သူက3.74 1865တုံညာတခဲလေးလုံးကိုထည့်ပြီးအသုံးပြုရပါတယ်အော်ဒီတခဲမျိုးစားကိုထည့်ပြီးအသုံးပြုရင်ကျွန်တော်တို့ထိတ်မှဒီလိုဘူးကလေးပါတဲ့တခဲမျိုးစားမှအဆင်ပြေပါမှာအဲ့တော့ဒီနေရာမှာဘူးမပါတဲ့တခဲမျိုးစားတွေလည်းရှိပါတယ်ဒီဓာမီနဲ့အဆင်မပြေပါဘူးခင်ဗျာအဲ့ဒါလေးလေးလုံးထည့်ပြီးတော့အသုံးပြုရပါတယ်ဒါတော့သူ့ထဲမှာပါတဲ့ပစ္စည်းလေးပေါ့နော်ဒီမှာလွဲတဲ့ဂျိုးလေးတွေပါမယ်အားတွင်ဖို့အတွက် Type C ခေါင်းနဲ့ USB ဂျိုးလေးတချို့လည်းပါတယ်ဗျနော်တခဲကတော့လေးလုံးပါဒါလေးကတော့သူ့ရဲ့ဘူးလေးပါနော်ဟုတ်ကဲ့အော်ဒါလေးကိုကျွန်တော်တစ်ချက်ပြမယ်နော်ဟုတ်ကဲ့အဲ့တော့ဓာမီကိုယ်တယ်လေးကတော့ကျွန်တော်တို့ ABS ခေါ်တာနဲ့ပြုလုပ်ထားပါတယ်အရင်အကျန်းခံပါခင်ဗျာအဲ့တော့ကျွန်တော်တို့ဒီမှာဗီဒီယိုထဲမှာမြင်တဲ့အတိုင်းပဲ quality လေးကလည်းတော်တော်လေးကောင်းပါတယ်ဒါလေးကလက်ဆွဲမြည်နေပါဒီရှေ့ကမြည်ရတော့ကျွန်တော်တို့ HHP 50လို့ခေါ်တဲ့ P 50ပေါ့နော် HHP 50လို့ခေါ်တဲ့9တသိန်းအထုံးခံတဲ့အဝေးပြေးတဲ့မီးလုံးကိုအသုံးပြုထားပါတယ်ကျွန်တော်တို့ပုံမှန်အပြင်ဒီမီးလုံးရဲ့အကွာအဝေးကဘယ်လောက်ထိအလင်းတက်ရောက်မှုရှိလဲဆိုကျွန်တော်တို့မှောင်နေတဲ့ကွင်းမြင်မှာဆိုရင်ပင်3,000 4,000အထိကိုလင်းရောက်နိုင်ပါတယ်ခင်ဗျာဒီမီးလုံးရဲ့လင်းတက်ရောက်မှုအားတော်တော်လေးလင်းပါတယ်အဲ့တော့ဒီဘက်မှာလည်းကျွန်တော်တို့တစ်ဖက်တစ်ချက်စီမှာလည်းဒါဆိုရင်ကျွန်တော်တို့ COB မီးပေါ့နော်ဒါလေးကကျွန်တော်တို့ဒီဓာမီကိုဒီလိုထောင်ပြီးတော့ဘေးမှာစာဖတ်တာတို့နော်တစ်ခုခုလုပ်ငန်းခွင်တစ်ခုခုအလင်းလိုတဲ့နေရာတွေမှာသုံးတဲ့မီးပေါ့နော်ဒါလေးက COB မီးမီးလုံးအရေအတွက်က108လုံးပါပါတယ်ဒါလေးကတော့ကျွန်တော်တို့အနီအပြာလင်းပေးတဲ့မီးပါဒီကောင်က SMD မီးပေါ့နော်ကျွန်တော်တို့ဒီကောင်က48လုံးပါပါတယ်ခင်ဗျာအဲ့တော့အပေါ်မှာကျွန်တော်တို့ clock လေးတွေပါမယ်ဒါလေးကတော့ကျွန်တော်တို့ဓာမီကိုရှေ့ရဒီအဝေးထွန်းဖို့အတွက်မီးကိုထွန်းဖို့အတွက် clock ပါဒါလေးကဘေးတစ်ဖက်တစ်ချက်ကိုနှိပ်ဖို့အတွက် clock လေးတွေပါအဲ့တော့ဒါလေးကတော့ကျွန်တော်တို့ဗားလဲဆိုရင်ကျွန်တော်တို့အားတွင်းပေါ့ပေါ့နော်ဒီဘက်မှာကျွန်တော်တို့ type C နဲ့အားတွင်းဖို့အတွက်အပေါက်ကလေးပါတယ်ဒီအပေါက်ကလေးကဗားလဲဆိုရင်ကျွန်တော်တို့ဒီကောင်းကို power bank အနေနဲ့လည်းသုံးလို့ရတယ်ဗျဒီကနေကျွန်တော်တို့ခုနကတော့ဒီ USB ဂျိုးလေးကိုထိုးပြီးတော့ဒီဘက်ကကျွန်တော်တို့သုံးတဲ့ဂျိုးပေါ်မူတည်တာပေါ့နော်ဒါဆိုရင် type C ဆိုရင်တစ်ဖက်မှာကျွန်တော်တို့ဖုန်းနေတခြားမီးအိမ်နေတခြားဒီသုံးတဲ့ဒီ5 volt ထုံးတဲ့ပစ္စည်းတွေခုံလုံးကိုပြန်ပြီးအားတွင်းပေးလို့ရပါတယ် power bank အနေနဲ့လည်းသုံးလို့ရပါတယ်အဲ့တော့ဒါလေးကနောက်တစ်ခုကကျွန်တော်တို့ရေစုခံပါတယ်ကျွန်တော်တို့မိုးတဲ့ရေထဲမှာတော့အသုံးပြုလို့ရတယ်ဗျာဒါပေမဲ့ရေတော့စိမ့်လို့မရဘူးဗျာနော်ဟုတ်ကဲ့အဲ့တော့သူ့ကိုကျွန်တော်တို့ကဒီနောက်ကဒီလိုအဖုံးလေးနဲ့ဖွင့်ပြီးတော့တခဲကိုထည့်ပြီးအသုံးပြုရပါတယ်ဟောတခဲကကျွန်တော်တို့ထိတ်မှဘူးလေးပါတယ်တခဲနဲ့ထည့်ပြီးအသုံးပြုရပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဆန်းပြပါမယ်တခဲလေးလုံးထည့်ပြီးအသုံးပြုရပါတယ်ရေတွေးလေးကောင်းပါတယ်ခင်ဗျာโอเคดาลีอ่ะดาဆိုတာကျွန်တော်တို့ဒီရှေ့မိကြီးပေါ့เนาะ PHHP 50ပေါ့เนาะဒါကအလင်းဆုံးဒီကောင်ကတော့အမိန်ဒီကောင်ကတော့ stroke ပေါ့เนาะကျွန်တော်တို့ SOS အနေနဲ့ပုံပါတယ်အော်ဒီ clock လေးအဲ့တော့ဒါလီကတော့ကျွန်တော်တို့ဒါ COB မီဒီတရားနဲ့ရှစ်လုံးပါပါတယ်အလင်းအမိန် โอเค ဒီကောင်ကတော့ကျွန်တော်တို့ SMD မီအမျိုးအစားပါဒီကောင်ကတော့48ရှစ်လုံးပါပါတယ်ဒါလီကတော့အနီးဒါလေးကတော့အပြာအနီးပြာလေးပေါ့နော်ဟုတ်ကဲ့အဲ့တော့ဒီကျွန်တော်တို့ outdoor walk light search light လေးကိုကျွန်တော်တို့စိတ်ဝင်စားလို့မှားခြင်းနဲ့ဆိုရင်ကျွန်တော်တို့ MPH ကိုဆက်တွေ့မှားနိုင်ပါတယ်ခင်ဗျာကျေးဇူးအထူးတင်ပါတယ်ဩမေးလို့ကျွန်တော်တို့အောက်မှာလေကျွန်တော်တို့ tripod လေးတက်ဖို့အတွက်ပေါက်ကလေးပါတယ်ဗျာနော်ဒီအပေါက်ကလေးမှာကျွန်တော်တို့ကင်မရာမှာတုံးတဲ့ tripod တွေတက်ပြီးတော့ဒီဓာမီလေးကိုလေလုပ်ငန်းခွင်မှာထည့်ပြီးအသုံးပြုလို့ရပါတယ်ခင်ဗျာ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။